ကျမတို့ရှန်ကုန်မီဒီယာကနေတင်ဆက်ပေးမယ့်သတင်းကတော့ပြည်သူရင်ပြင်းတွင်အနေအကင်းပြေတရားတော်များရုပ်ဖတ်ပူဇော်ပွဲအခမ်းအနားကျင်းပတဲ့သတင်းဖြစ်ပါတယ်။သာသနာတော်နှစ်2566-69ခုနှစ်ကဆုံလပြည့်ဗုဒ္ဓနေ့အားရည်မှတ်ပြီးရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကကြီးမှုကျင်းပမယ်။ရွှေတော်ကုန်စီတီတော်မြတ်ကြီးအားတန်ဃာတော်11,112ပါးတို့ဖြင့်ဗုဒ္ဓဘိသေကအနေကစားတဲ့မဟာမင်္ဂလာအခမ်းအနားနဲ့သောဆန်တော်စုပေါင်းလောက်လူပွဲမင်္ဂလာအခမ်းအနားအကျိုးအနေအကင်းပြေတရားတော်များရုပ်ဖတ်ပူဇော်ပွဲအခမ်းအနားကိုမေလာတရက်ညနေ 9:00 ခွဲတွင်ရခိုင်မြို့ပြည်သူရင်ပြင်ရေမြင့်တော်အလဲရှိဖရာကျောင်းဆောင်မန္တမကျင်းပကြောင်းသိရပါသည်။အခမ်းအနားသို့ရခိုင်တိုင်းဒေသကြီးတန်ခါနာယကအဖွဲ့ဥက္ကဋ္ဌရွှေတော်ကုန်စီတီတော်ဘန္နာရထင်ကိုဘကအဖွဲ့ဩဝါဒစရိယအကမဟာပန္ဒိတာအကမဟာတရမဇောတိကတစထိပိတကတရာဒေါက်တာပတ္တနာအဂါသာမီစီအရော်ကြီးအမှုပြုတဲ့စီအရော်ကြီးများကြောက်ရွံ့တော်မူကြပြီးရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးစိုးသိန်းရဲ့ဇနီးတိုင်းဒေသကြီးဝန်ကြီးများနဲ့၎င်းတို့ရဲ့ဇနီးများဖိတ်ကြားထားတဲ့အပရိသတ်များနဲ့တာဝန်ရှိသူများတယောက်ကြီးညိုကြပါရယ်ရှေးဦးစွာအခမ်းအနားကိုနမောတတသုံးကြီးရွှေစိုးဖျားခရိုရဲ့ဖွင့်လှစ်ကြပါရယ်အဲ့ဒီနောက်ရန်ကုန်တိုင်းဒေသကြီးတန်ခါနိုင်ရကောက်ဖွဲ့ဥက္ကဋ္ဌဒေါက်တာပတ္တနာအဂါသာမီထံမှအပရိသတ်များက၅ပါးသီလခံယူဆောင်တည်ကြပါရယ်အဒီနောက်တိုင်းဒေသကြီးဝင်ကြီးချုပ်ဦးစိုးသိန်းနဲ့တိုင်းဒေသကြီးဝင်ကြီးများကဆရာတော်များထံပရိတ်ရေးပရိတ်သဲပရိတ်ချီပရိတ်ပန်းများဆက်ကပ်ကြပြီးဆရာတော်များရုပ်ပွားတရစေအပ်သောမြစ်တာတို့ပရိတ်တရားတော်များနာယူကြည်ညိုကြပါသည်အဒီနောက်တိုင်းဒေသကြီးဝင်ကြီးချုပ်နဲ့ဇနီးတိုင်းဒေသကြီးဝင်ကြီးများနဲ့ဇနီးများတာဝန်ရှိသူများကဆရာတော်ကြီးများအားလှူဝဲပစ္စည်းများဆက်ကပ်လှူဒါန်းကြပါသည်အဒီနောက်နိုင်ငံတော်ဗဟိုသံကဝန်ဆောင်ရွှေတော်ကုန်စီတီတော်ဘန္နာရထင်ကိုဘကအဖွဲ့ဩဝါဒစရိယဆရာတော်ဗတ္တနာနာရတာပြည်ဝင်သားထံမှအေပရိသတ်များကအနုမောဒနာတရားနာကြပြီးရည်စက်သွင်းတော့အများပေးဝေးကြပါတယ်။အဲ့ဒီနောက်ဆရာတော်ကြီးများမှအနေအကင်းကမောဝါစာရုပ်ဖတ်တော်မူကြပြီးအခမ်းအနားကိုဗုဒ္ဓသဒ္ဒနံစီရတေတထုသုံးညရုပ်စုစုတောင်းကရုပ်သိမ်းကြောင့်တင်ရရှိပါတယ်။ဒီသတင်းကိုတော့အောင်မြင့်ကပေးပို့ထားပေဖြစ်ပါရဲ့ရှင်။